င်ပိုင်ဆိုင်သောယတနာတပါကဘာပေါ်မှာအဖို့တန်ဆုံးယတနာဟာဘာလဲလို့မေးရင်လူတွေကအမျိုးမျိုးဖြေကြပါလိမ့်မယ်တချို့ကရွှေတချို့ကဗရမယကျောက်စိမ်းစသဖြင့်သူတို့စိတ်ထဲမှာထင်တာတွေဖြေကြပါလိမ့်မယ်အဲ့ဒီတွင်းထွက်ကြောက်တန်ဗရမယတွေကိုငွေအမြောင်များပေးပြီးစေကြီးပေးဝယ်ကြရတာကြောင့်အဖို့တန်နေလို့ပြောကြတာတဘာဝကြပါတယ်။ဒါပေမဲ့အေဒီယတနာတွေဟာစပိန်တစီမော်ဒော်ကားတစီဖြစ်အောင်လုပ်နိုင်စွမ်းရှိပါသလား။လာကဘာတက်ဖို့အာကာသယင်တစင်လုပ်ပေးနိုင်ပါသလား။ဘယ်လုပ်ပေးနိုင်ပါမလဲ။ဒါတွေကတမဲ့ပစ္စည်းတွေမျိုးပစ္စည်းတစ်ခုလုပ်ပေးနိုင်တဲ့အစွမ်းမရှိကြပါဘူး။ဒါပေမဲ့လူတိုင်းမှာရှိကြတဲ့အုံနောက်ကတော့မော်တော်ကား TV ကွန်ပျူတာတယ်လီဖုန်းအာကာသယင်စာရာတွေအကုန်တီထွင်နိုင်နေပစ္စည်းတွေလုတ်ပေးနိုင်နေတော်ရွာကလေးတရွာကနေအထက်အမြင့်အဆောက်အုံတွေပါတဲ့မြို့ကြီးတစ်မြို့ကိုဖန်တီးပေးနိုင်နေကဘာကြီးကနေမိုင်ပေါင်းတန်းချီဝေးတဲ့လကဘာနဲ့တခြားချိုးတွေကိုတွားရောက်စူးစမ်းလေ့လာမှုလုပ်နိုင်နေလူအုံနောက်ဟာအဲ့ဒီလိုဖြစ်ချင်တာကိုဖြစ်အောင်လုပ်ပေးနိုင်စွမ်းရှိပေမယ့်လူတွေဟာရွှေငွေကြောက်တံပရမယာတွေလောက်တံပိုးမထားကြတာတွေ့ကြည့်အလွန်ဝမ်းနည်းစရာကောင်းပါပါတယ်တခါကအမေရိကန်နိုင်ငံရဲ့မြို့သေးသေးကလေးတစ်ခုမှာနေထိုင်တဲ့ Indian လူနီအဖိုးကြီးတယောက်ရဲ့ချမ်းဝင်းတွေကမြေအောက်ကနေရေနံတွေအများကြီးရှိနေတာကိုတွေ့လိုက်ရတယ်ရေနံတူတဲ့ကုမ္ပဏီတစ်ခုကသူ့ချမ်းဝင်းကိုဒေါ်လာတန်းချီပေးပြီးအပိုင်ဝယ်လိုက်တယ်အဘိုးကြီးရရတဲ့ပတ်စံတွေနဲ့မြို့ပြင်တနေရာမှာအိမ်ဆောက်လာတဲ့ခြံကလေးတစ်ချံဝယ်လိုက်တယ်။နောက်ပြီးသူ့အလွန်လိုချင်နေတဲ့အရန်စီကြီးတဲ့ကာဒီလက်ဇင်ခံကားမကြီးတစ်စီးကိုလည်းဝယ်လိုက်တယ်။သူကမနေ့တိုင်းအဲ့ဒီဇင်ခံကားကြီးကိုမောင်းပြီးလမ်းပေါ်မှာတွာလာနေကြတဲ့ဇေးသွားဇေးပြန်လူတွေကိုပြုံပြုံကြီးလှုပ်ရင်းအော်ဟစ်လက်ပြနှုတ်ဆက်လေးရှိတယ်။လာပေါင်းအတန်းကြောင်မနေ့တိုင်းသူလုံနေကြအလုပ်ပါလမ်းပေါ်မှာဈေးသွားဈေးပြန်တွေနဲ့ပြည်ကျန်နေပေမဲ့သူ့ကားကြီးနဲ့လူတိုက်မိတာတခါမှမရှိခဲ့ပါဘူး။ဘယ်တိုက်မိပါမလဲ။သူ့ကားကြီးကိုရှေ့ကနေမြင်းကြီးနှစ်ကောင်ကကားကိုဆက်မလို့ပဲသွားဆွဲနေတာကိုသူ့ကားကြီးရဲ့အင်ဂျင်ပါဝါဟာမြင်းကောင်ကြီးတရာအားရှိပါရင်။ဒါပေမဲ့အဖိုးကြီးကတော့မြင်းနှစ်ကောင်ကိုပဲသုံးပါရင်။ပုံမြင်လေးဟာရှည်စရာလို့ထင်ရပေမဲ့လူတွေရဲ့အကြောင်းကိုဖော်ပြထားတာပါ။ပုံမြင်ကဘာပြောချင်တာလဲ။လူတွေရဲ့အုံနောက်ဟာဒီထွင်ဉဏ်ရှိတယ်။စိတ်ကူးစိတ်တန်ကောင်းနေရှိတယ်။မဖြစ်နိုင်ဘူးလို့ထင်ရတာကိုလည်းဖြစ်အောင်လုပ်ပေးနိုင်စွမ်းရှိတယ်။ဒါပေမဲ့လူတွေဟာသူတို့အုံနောက်ရဲ့စွမ်းရည်နည်းနည်းကလေးကိုပဲတုံ့ချရတယ်။ဒါကြောင့်လဲလူတတော်များများငွေကလေးကနေတည်တည်တိုင်အောင်ချွချွငင်းငင်းမထင်မရှားနေသွားခဲ့ကြရတယ်။သိပ္ပံပညာရှင်တွေရဲ့သူတည်တနာစံသက်ချက်တွေအရာလူတွေဟာသူတို့အုံနောက်စွန့်ရည်ရဲ့နှစ်ရာခိုင်နှုန်းကနေငါးရာခိုင်နှုန်းပဲရှိကြတယ်တဲ့ဒါဆိုရင်ဒီလောက်တောင်စွန့်အားကြီးတဲ့အုံနောက်ရဲ့စွန့်ရည်ကိုတရားရာခိုင်နှုန်းမဟုတ်တော့ရာခိုင်နှုန်းအတုံများများကိုအသုံးချနိုင်ရင်မကောင်းဘူးလားကောင်းတာပေါ့လို့ဖြေကြမှာပါဒါဆိုရင်အုံနောက်စွန့်ရည်မြင့်တက်လာအောင်ဘယ်လိုလုပ်ရမလဲပထမဆုံးအနေနဲ့လောက်ရမှာကလောကကြီးကိုအကောင်းမြင်စေဖို့အုံနောက်ထဲကိုနေစဉ်တွင်ပေးပါဘလို့တွင်ပေးရမှာလဲအကောင်းမြင်တဲ့ဇာတ်တွေကိုနေစဉ်ရှုပ်ပေးပါအကောင်းမြင်စေဖုံးလွှမ်းနေတဲ့အုံနောက်ဟာကြီးလင်းတန့်စင်နေတဲ့အထွတ်တင့်ကိုအောင်မြင်ကြီးပွားအောင်စိတ်ခွန်အားတွေပေးမှဖြစ်လို့အကြံသစ်ဉာဏ်သစ်တွေပေါ်ထွက်လာစေပါလိမ့်မယ်ဒုတိယအနေနဲ့ပါလို့တင်တယ်လေဆိုတာတင်ကိုလမ်းညွန်ပြတာပေးမဲ့ဆရာတယောက်ကိုရှာပါငါပါတချို့လူတွေဟာဘလောက်ပဲစူးစမ်းပေးမဲ့ဤစနစ်ပမှန်ကံမှုကြောင့်အောင်မြင်မှုမရကြပါဘူးတတိနားလေတဲ့ဆရာမသာတင်ရဲ့အမှားကိုမြင်သိပြီးအမှန်ဖြစ်အောင်ညွန်ပြပေးနိုင်ပါလိမ့်မယ်တချို့အာကစားသမားတွေဟာသူတို့ထက်ခန္ဓာကိုယ်ပိုထွားချင်ပြီးပိုတမ်းမှသူကိုအနိုင်ယူနိုင်တာဤစနစ်ကြောင့်ပါနမေကျော်ဘောလုံးသမားရီလုံးဝမပါတဲ့ဘောလုံးအသင်တစ်သင်းဟာနမေကျော်ဘောလုံးသမားရီပါတဲ့ဘောလုံးအသင်းကိုအနိုင်ကစားနိုင်တာ
နီပြမန်နေဂျာရဲ့ဒီစနစ်ကြောင့်ပါတတိယအနေနဲ့ဝါသနာပါတဲ့အလုပ်ကိုလုပ်ပါလူတွေဟာဝါသနာမပါတဲ့အလုပ်ကိုလုပ်နေရရင်သူတို့ရဲ့ကိုယ်စွမ်းညံစွမ်းကိုအပြည့်အဝမတုံ့တက်ကြပါဘူးလုပ်နေတဲ့အလုပ်ကိုစိတ်မပါစိတ်မဝင်စားကြလိုပါဝါသနာပါတဲ့အလုပ်ကိုလုပ်နေပြီဆိုရင်ဓမေမေဟိမေနဲ့နိမေရမေလုပ်တက်ကြသလိုစိတ်ရောကိုယ်ပါအစွမ်းကုန်လုပ်တက်ကြတယ်အရေးကြီးဆုံးချက်ကမိမိရဲ့ခေါင်းထဲမှာအဖို့တန်ဆုံးယေဒနာတစ်ခုဖြစ်တဲ့အုံနောက်တစ်ခုရှိနေတယ်။အဲ့ဒီယေဒနာကိုတန်ဖိုးထားရမယ်။ထိမ့်သိမ့်ဆောက်ရှောက်ရမယ်။ဘလို့ထိမ့်သိမ့်ဆောက်ရှောက်ရမလဲ။အုံနောက်ကိုအမြဲတန်တန်ရှင်းရှင်းကြည်ကြည်လင်လင်ဖြစ်နေပါစေ။ဒီလိုဖြစ်အောင်ဘလို့လုပ်ရမှာလဲ။အုံနောက်ထဲကိုအမိုက်တွေမထည့်ပါနဲ့။ဘာအမိုက်တွေလဲ။မဟုတ်တရုတ်စာရိဖတ်တာ၊ညဉ့်ဉန်းခွေတွေကြည်တာ။အတင်းအပြင်းစကားတွေနားထောင်တာတွေပါနေစဲအမိုက်တွေကိုအုံနောက်ထဲထည့်ပေးနေတာတနေ့တရဆိုမတိတာပေမဲ့လနှစ်ချီပြီးကြာလာပြီဆိုရင်တော့အုံနောက်ထဲမှာအမိုက်တွေဘလောက်များနေပြီလဲဆိုတာတွေ့ကြည့်စမ်းပါအမိုက်တွေဖုံးလွှမ်းနေပြီချီတက်တန်ကြီးတက်နေတဲ့အုံနောက်ဟာဘယ်မှာစွမ်းအားဖြင့်အလုံလုံးနိုင်ပါရောမလဲဘယ်မှာအကြံသက်ညံသက်တွေထုတ်ပေးနိုင်ပါရောမလဲတချို့ကတရားထိုင်ကြတယ်။ဘာသာရေးအရာအင်မတန်ကောင်းမွန်တဲ့လုပ်ရဖြစ်တယ်လို့အုံနောက်ကိုတန်ရှင်းစင်ကြယ်သွားအောင်စေကြောပေးလိုက်ပါတယ်။အုံနောက်ကိုစွမ်းအားဖြင့်သုံးဖို့အမိုက်မထည့်ရုံနဲ့မပီးသေးပါဘူး။အုံနောက်ကိုခွန်အားဖြစ်စေမယ့်အစာတွေလည်းချွေပေးရပါဦးမယ်။အုံနောက်ခွန်အားဖြစ်စေမယ့်အစာဆိုတာဘာတွေလဲ။အချိုးရှိစေမယ့်စားဥစားပေများဖတ်ရှုခြင်းဘဟုတုတရစေမဲ့ရုပ်ရှင်ရုပ်မြင်တန်ကြာအစီအစဉ်တွေကိုကြည့်ရှုခြင်းစိတ်တက်မြင့်တင်ပြီးတော့အောင်မြင်သူတွေရဲ့ဟောပြောမှုတွေကိုအတန်သွင်းထားတဲ့စီဒီအခွေတွေကိုနားထောင်ပေးခြင်းစာရာတို့ပါပဲတချို့ကပြောကြတယ်စဉ်းစားဉာဏ်နေတဲ့လူဟာအုံနောက်သေးတယ်တဲ့စဉ်းစားဉာဏ်ကောင်းသူကိုအုံနောက်ကြည့်တယ်တဲ့တကယ်တော့လူတွေရဲ့အုံနောက်အရွယ်အစားတွေဟာတယောက်နဲ့တယောက်သိကွာကြတာမဟုတ်ပါဘူး။အုံနောက်ဆွမ်းကြီးဟာအုံနောက်ကိုဘလောက်အသုံးပြုတယ်လဲပုံမှန်မူတည်ပြီးကွာခြားသွားတာပါ။မသုံးမဲထားတဲ့အာကြာလီတုံးလီဖြစ်လာသလိုအသုံးမပြုတဲ့အုံနောက်ဟာလည်းကြာလီတုံးလီဖြစ်သွားမှာပါပဲ။အောင်မြင်ကြီးပွားသူတွေဟာအုံနောက်ကိုအရန်အသုံးပြုကြတယ်။တစ်ချိန်လုံးလုပ်ငန်းအောင်မြင်အောင်ဘာတွေလုပ်ရမလဲဆိုတာစံစာနေတယ်။စာရီဖတ်ပြီးသူတို့ကိုကိုတို့တက်အောင်အမြဲတမ်းစာရီဖတ်နေတယ်အသည့်အစံတွေကိုလေ့လာနေတယ်ဒါဟာအမြဲတမ်းတွေးနေလေထက်လေဆိုတာလိုပါပဲအချက်အလက်ပြင်ပြောရရင်အောင်မြင်သူတွေနဲ့မအောင်မြင်သူတွေရဲ့ကြွားချချက်တကူကအုံနောက်ကိုဘလောက်သုံးတယ်လဲဆိုတာဖြစ်တာမို့တင်အောင်မြင်ကြီးပွားခြင်းနေဆိုရင်အုံနောက်စွန့်ရင်ပြင်တက်လာအောင်တင်အုံနောက်ကိုအမြဲတမ်းဂယုဆိုင်ထိန်းသိမ်းပြီးအသုံးပြုနေဖို့များများစဉ်းစားနေဖို့လိုတယ်ဆိုတာကိုသတိထားစေချင်ပါတယ်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာဗမော်သိမ့်ပြီးရေးသားထားတဲ့မျှဝေလိုသောအတွေ့အများစာအုပ်မှတင်ပိုင်ဆိုင်သောယတနာတစ်ပါးလို့အမည်ရတဲ့ဆောင်းပါးလေးကိုရွှေချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးချဖို့တိုက်တွန်းလိုက်ပါရခင်ဗျာ။နာဆင်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။